United ဘာရီပြင်ကြရအောင်ပါလေပရိသတ်များအားလုံးမင်္ဂလာပါ Manchester Football ဆောင်ကနေပြန်လဲကြိုဆိုလိုက်ပါရီ Premier League ပွဲစဉ်တစ်ပတ်ကတော့ပြီးဆုံးသွားခဲ့ပြန်ပါပြီဒီတစ်ပတ် Super Sunday ရဲ့ပွဲစဉ်ကတော့အစင်လာကြီးမားလုံးနဲ့ Manchester Derby ဖြစ်ပါရီဖလောက်အောင်မြင်မှုနဲ့သမိုင်းကြောင်းရအနေအောင်ပဲလားလက်တလောပုံစံရအပြာရောင်လားဆိုတာအဆုံးဖြတ်ပေးမှလည်းဖြစ်ပါရီတကယ်ကတော့အဖြစ်ထွက်ပြီးသားပုံစံတစ်ပုတ်ကိုသူတောင်းလေးတစ်ခုရင်မတဲ့ထည့်ပြီးဖြစ်တဲ့စိတ်နဲ့အားပေးကြရတာ United ပရိသတ်တွေပါချစ်မိတဲ့ကရင်ခွဲနာကနှစ်ဆပို့ပြီးရင်နာရစေပါတယ်ဒီဘက်မှာ United ကကောင်းတာတွေရှိခဲ့တယ်လို့လိုအပ်ချက်တွေကလည်းများခဲ့ပြန်ပါတယ် Manchester City က Champions League ပွဲစဉ်ရှိသေးပေမဲ့တပ်ပြီးသားတေချာနေတာကြောင့်ဒီဘက်ကိုပဲအာရုံစိုက်ထားပါတယ်သူတို့ဘက်ကထုတ်လာတဲ့လူစင်းရ United ကိုရှော့တက်လို့မရကြောင်း City တို့ကောင်းကောင်းသိနေတဲ့ပုံပါပဲတပ်ဘက်က United ကတော့ရှီရာလေးနဲ့လှအောင်စင်နေဆိုပေမဲ့မေကွန်ထုတ်ဆရာတွေတော့ရှိနေခဲ့ပါတယ်တိုမီနီလူကစားမမျိုးပွဲထွက်ကစားနေရတဲ့ဆိုကြတဲ့က United ရဲ့အဆဟာဘလောက်ရိုင်နေနေလဲဆိုတာမြင်နေရပါတယ်ဆရာရများလို့လူမရှိလို့ဆိုတဲ့အကြောင်းပြချက်တွေကြောင့်မှ United ကလည်းနေမုန်ထရက်ကိုနေမုန်လာရပါတယ်ဒါပေမဲ့ United ရဲ့မျောလင်းချက်တွေက Rafa ရဲ့ဂိုးနဲ့ရှင်တန်လာခဲ့ရပါတယ်မမျောလင်းထားခဲ့ကြပေမဲ့အလားပါဆုံးဂိုးတကူကိုဒေါက်တာကသွင်းယူပြလိုက်တဲ့အချိန်မှာ Manchester အပြားရိအတန်တိတ်သွားကြရပါတယ်ဒါကလည်းကျန်တဲ့တစ်ချိန်လုံးကတော့ရင်တိတ်တိတ်နဲ့ဘယ်တော့ဂိုးမလဲဆိုတာထိုင်ကြည့်နေရတဲ့မိနစ်တွေပဲဖြစ်နေခဲ့ပါတယ်ပထမပိုင်းမှာ City က18ကြိမ်ကံခဲ့ပြီးဂိုးပေါက်3ကြိမ်တဲခဲ့ပေမဲ့လည်းဂိုးမရရှိခဲ့ပါဘူး။ဒါကလည်းနောက်တန်းမှာဘတ်စကာထုတ်ပြီးတသိန်းလုံးဆင်းပိတ်နေကြသလို Onana ရဲ့ကယ်တင်ခြင်းကြောင့်လို့လည်းပြောလို့ရပါတယ်။ Onana ကဒီနေ့မှာတော့အရေးကြီးတဲ့ကာကွယ်မှုတွေကိုပြုလုပ်ပေးခဲ့ပါတယ်။ဒါကြောင့်လည်း United တို့စောစောစီးစီးမပြိုကျခဲ့ရတာပဲဖြစ်ပါတယ်။ Haaland နဲ့ Foden ကလည်းအပိုင်ခွင့်ရေးတွေကိုတောင်လွဲချော်နေခဲ့ကြတဲ့အတွက် United ဘက်မှာကံကူပြီးလို့တွေးခဲ့မိကြမှာပါ။ပထမပိုင်းမှာ Z1 နဲ့ပြီးဆုံးသွားတဲ့အချိန်မှာတော့ရလက်ကိုထီတိုင်းလေးနဲ့ပွဲပြီးစေခြင်းကြောင့်ပရိသတ်တိုင်းပဲနေမှာပါ။ဒါပေမဲ့ပွဲဆက်စားချိန်မှာကိုရန်ကခြေပါကိုပြန်သွင်းပေးသွားခဲ့တာကြောင့်အားလုံးစုတောင်းမပြေခဲ့ကြတော့ပါဘူး။ကိုရန်ကတော့အီဒီယက်ကိုလှုံ့နှိုးပေးလိုက်ပြီးပွဲကိုပြန်ချသွင်းပေးလိုက်ပါတယ်။စီတီကတော့ဒုတိယပိုင်းမှာဂိုးရပီတာနဲ့အလုံးမဖြစ်တဲ့ဒိုကူကိုထုတ်အဲဗရန်နဲ့လည်းပြီးအနိုင်ကိုရှာဖွေဖို့ကြိုးစားလာခဲ့ပါတယ်။ဒီချိန်မှာ United ဘက်ကလဲလိုက်ရတာကလူငယ်လေးကွမ်ပါလာနဲ့အန်တိုနီတို့ဖြစ်နေတာဝမ်းနဲ့စိတ်ပြတ်ဖို့ကောင်းလို့နေပါတယ်။ဒါကလည်းတန်အနေနဲ့တရေထိန်မှုကြိုးစားတာဖြစ်လောက်ပါတယ်။အသက်ကြီးတဲ့ Ivan ကိုလူငယ်လေးကွမ်ပါလာနဲ့လဲစေခဲ့တယ်လို့အန်တိုနီကရက်ဖို့တဲ့ခံစစ်ကိုကုနိုင်မယ်လို့ယူဆခဲ့တာကြောင့်လည်းဖြစ်နိုင်ပါတယ်။ဒါပေမဲ့မိနစ်80 Foden ကစနိုက်ပါနဲ့နောက်တစ်ချက်ပြစ်လိုက်တဲ့အချိန်မှာတော့ပြီးဆုံးသွားပြီဆိုတာခံစားလို့ရနိုင်ပါတယ်။ United ဘက်ကခြေပါကိုပြန်သွင်းနိုင်မဲ့ပုံစံလေးရှိမနေသလိုဘောလုံးပိုင်ဆိုင်မှုမရှိ၊ကစားကွက်မရှိ၊ကံကြမ်းမရှိတဲ့ဘဝမှုရုပ်ပြတ်ဆင်းပြတ်မရှုံးအောင်ပဲထိန်းဆော့ရမယ်ဆိုတာသိလိုက်ရပါတယ်။အဲဒီနောက်ထပ်ထည့်တဲ့ကစားသမားတွေက Amrabat နဲ့ Forsan ဖြစ်နေတဲ့အခါမှာတော့ United အတွက်ဘာမှအထူးမလာတော့ပဲနောက်ထပ်တကူထပ်ပေးလိုက်ရတာပဲအဖက်တင်ပါတယ်။ United ကတော့ထုံစံတိုင်း Haaland Foden တို့ရဲ့တိုက်စစ်တွဲလုံးတွေအောက်မှာကြာရှုံးခဲ့ရပြန်တာပါပဲ။ဒါပေမဲ့ရှုံးနာကခြေပြက်ကိုပြက်နဲ့ရှုံးရတဲ့အတွက်ပိုပြီးခံပြမှုကောင်းနေပါတယ်။နိုင်တော့မယ်လို့အရေးအယောင်လေးမြင်ခဲ့ရပြီမလဲဒါကိုစံမထိန်ထားနိုင်တာကစားမားတွေကိုအပြစ်တင်ရတော့မလားဒီပြကိုအပြစ်တင်ရတော့မလားဆိုတာလဲဝေခွဲမရပြန်ပါဘူး United ကဒဏ်ရာကစားမားတွေများပြားနေတာမှန်ပေမဲ့လည်းတပတ်တည်းရဲ့အရန်ကုန်းနဲ့ရှင်ကွာချာချက်ကအတော်လေးကိုများပြားနေပါတယ်ဒါကိုအသေးပိုင်းရှင်တဲ့ Sergeant Ratcliffe တို့မြင်နိုင်ပြီးလာမယ့်နေရာဒီမှာအတင်းအတွက်ကစားမားကောင်းတွေကိုရှာဖွေဝယ်ယူပေးဖို့လိုအပ်နေပါတယ်ကစားမားတယောက်ချင်းတိုင်းကနိုင်လို့စိတ်မရှိတဲ့အခါမှာတော့အတင်းရဲ့ကစားပုံကလည်းဆိုးရွားနေခဲ့ရပါတယ်ဒီနေ့ပွဲကနေနေရာဒီမှာရောင်းထုတ်ကိုထုတ်ရမယ့်ကစားမားတွေကအများကြီးကိုတွေ့နေရပါတယ်United မှာရှိမနေတင်တော့တဲ့အစင်းနဲ့ကစားမားတွေကိုဖယ်ရှားပြီးအတင်းအတွက်ဆိုတဲ့သူတွေကိုပဲနေရာပေးရမှာဖြစ်ပါတယ်။ဒီဘက်ကတော့သူ့ရဲ့အစည်းအဝေးကပရမပိုင်းမှာလုပ်ဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒုတိယပိုင်း Guardiola ပြောင်းလာမဲ့ Nice ကိုတားဆီးဖို့တော့ဘာစီစဉ်မှရှိမနေခဲ့ပါဘူး။တန်ဟက်ကိုရန်ကစင်ကြယ်တွေကြားမှာပြောမွေးနေပြီးအီဒီယက်ကိုအမြဲဆုံးသေရမှန်းမိလာခဲ့တဲ့အတွက်အခုလိုမျိုးဥဆောင်ပြီးကမှဂိုးပြတ်ပြန်ရှုံးနေကြရတာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီက United ကိုအမြင့်ပြန်စေခဲ့တာကလည်းဒီနည်းပြပဲဖြစ်ပြီးဒီရာသီမှာရှုံးမဲ့ဆက်တပွဲကျုံနေခဲ့တာကလည်းဒီနည်းပြပဲဖြစ်ပါတယ်။တန်ကိုချက်ချင်းကြီးထုတ်ပယ်စရာတော့မလိုအပ်ပေမဲ့ရေရှည်မှာတန်က United အတွက်လားဆိုတော့ကတော့သေချာစဉ်းစားသုံးသပ်ဖို့လိုအပ်နေပါတယ် United အနေနဲ့ပြင်ဆင်စရာတွေအများကြီးရှိနေသေးပြီးနေရာဒီမှာအလုပ်များအောင်ပါလောလောဆယ်ကတော့အဆင့်6မှာဆက်ရှိနေပေမဲ့ Top 4နဲ့ဆက်တမတ်ကွာသွားပြီဖြစ်တာကြောင့်လေနောက်ရာသီအတွက် Champions League ဝင်ခွင့်ဆိုတာပို့ပြီးတော့ဝေဝါးသွားခဲ့ရပြီဖြစ်ပါတယ်ကြည့်ရှုပေးကြတာကျေးဇူးတင်ပါတယ်